ကိုဖြေလေးပေးခဲ့ပါနော်ဖြေလေးဟုတ်မလေးကျွန်တော်ကိုနေတဲ့တောင်းလိုက်ကိုနေတဲ့ဒီချောင်းဆိုးကျင်းနဲ့ချွတ်သိမ်မြောက်တတ်တာပြောက်ကင်းစီပါသည်ခင်ရလဲဟုတ်ချောင်းဆိုးကျင်းစီပြုံးပြွှင်ကိုနေတဲ့ လူငယ်နိုင်ငံရေးသမားနှစ်ဦးအကျင့်နယ်ရှင်ပိုင်းနဲ့ဖပေတမ်းမြို့နယ်ရှိကုတ်ပွဲမှာတော့မြို့သားဒီမိုကရေစီဖွဲ့ချိုးကုသလေလောင်းကိုစီသူမောင်ကလူပေါင်းတဲ့ဒီမိုကရက်တစ်ပါတီကုသလေလောင်းမဲဒီတန်တာမောင်ကိုညာရှင်နိုင်ချင်းအထိမဲပြတ်တဲ့နယ်ဦးဆောင်ထားပြီးနိုင်ရရှိပွဲရှိနေပါတယ်ဆယ်ရက်ကွက်မဲယုံအမှတ်တက်မှာလဲကိုစီသူမောင်ကလေးရ မခုနှစ်ရက်ကရှိမဲယုံအမှတ်တက်မှာလဲကိုစီသူမောင်ကငါးရ96တမဲရရှိထားသလိုမဲဒီတန်တာမောင်ကတော့69မဲသာရရှိထားပါတယ်ကျွန်တော်ကသူရည်လူခံလာကြလို့ဆိုပါတယ်ဒါပေမဲ့လို့ကျွန်တော်တို့ကဒီမဲရလက်စားကပြီးပြီးရဲ့အဆုံးဖြတ်အဆုံးဖြတ်လာတာဒီပြီးပြီးရဲ့အဆုံးဖြတ်တာကဟိုကျွန်တော်ကျွန်တော်ပျော်ရွှင်ရမယ်ဆိုတာတဲ့ပြီးပြီးရဲ့သူတို့ရွေးချယ်မှုကိုကျွန်တော်ပျော်ရွှင်အောင်ဘယ်လိုမျ
နာပြီးတော့မှာပဲပေါ့ရှင်ဒါပေမဲ့ဒါအခုမဲအီတို့ကတော့ရှိတယ်နည်းနည်းလေးတာနေရလေးတွေတွေ့ရတယ်ဘောနော်အဲ့ပုံမှာတော့နည်းနည်းဝမ်းတာပါလေဟိုကပြောဒီလူကယုံကြည်နေတောင်းအနင်းတော့မယ်ဆိုရရေးဘောနော်ဒါလေးတွေ့တယ်ဦးစီတူမောင်ဦးစီတူမောင်ခေတ်တဆက်မဲုံနေမှာလဲကိုစီတူမောင်ကပဲအပြတ်သက်ဥဆောင်နေတာတွေ့ရတာကြောင့်မြန်မာဒီမိုကရေစီဖွဲ့ချုပ်ကပဲပပယ်ရမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာရရှိဖို့အသေးချာနေပါတယ်။ပပယ်ရမ်းမြို့နယ်နေထိုင်သူဦးတင်အောင်ကတော့လူနည်းစုအခွင့်အရေးဟာအရေးကြီးပေမဲ့ NLD အပြတ်သက်နိုင်ယူဖို့အရေးကြီးနေသေးတယ်လို့ဆိုပါတယ်။အဲထွေထွေတော့မပြောချင်ပါဘူး။မျိုးစိမှိုင်းတော့တည်ရတော့ကြည့်ရမှာ။ဒါပါပဲ။ဒီကတော့သူကမျိုးစိမှန်တယ်။မှန်တဲ့အတွက်ကြောင့်မအောင်မြင်မှုတွေရတယ်။ဟိုအချင်းတွဲလူနည်းစုအခွင့်အရေးဆိုတာလည်းဟိုဟိုလိုအပ်တာမှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့အားလုံးတကယ်မျှော်လင့်နေတဲ့အရာကတော့လက်ရှိအချိန်မှာ NLD အစိုးရပြတ်ပြတ်သားသားပြန်ပြီးတော့ဆက်ပြီးတော့ဖွင့်နိုင်ဖို့အတွက်ပဲကျွန်တော်တို့ကတော့ဦးစားပေးဖို့ဗဗဲနှမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာအတွက်ပြည်ခိုင်မျိုးပါတီကကိုယ်စားလှယ်ဦးမြင့်ခိုင်နဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကဦးရကကျော်တို့လည်းဝင်ရောက်ရှင်ပိုင်ပြီးခိုင်လုံမဲအနေငယ်စီရရှိထားပါတယ်ခင်ဗျာ